Alpha. Hello, my name is Lava. My name is Joe Lima. Professional landscape photographer. Let's see double low shamu in the arrow. KDH photography class 10 and yaw, you know. Usong Pilin Tinjabi in the bar. Dinip your pitch in the Joya Lia, you know. See. Sunian it did twashi tare. Summary 200 F2.8 G Master 2 Johnny Pippar. Erojano D G Master 2 net. Geno Jaikutare landscape photography Johnny, you know.မြောက်ဝေပြီးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီ900ရာ GM2လေးနဲ့ကျွန်တော်တို့လက်တွေ့ရိုက်ကူးဖို့အတွက်ပထမဆုံးအနေနဲ့ကျွန်တော်ရှမ်းပြည်တောင်ပိုင်းကိုခီးဆက်ဖို့ကျွန်တော်တို့စတင်စီစဉ်ခဲ့ပါတယ်။အဲ့တော့ကျွန်တော်ရှမ်းပြည်ရောက်တဲ့အခါမှာပထမဆုံးကျွန်တော်တို့ရှမ်းပြည်နယ်မှာရှိနေတဲ့ပတ်တူပေါက်ရွာကိုကျွန်တော်တို့ခီးဆက်ခဲ့တယ်။အဲ့ချိန်မှာကျွန်တော်
ကျွန်တော်တို့ကစမ်းသပ်မှုကတော့လိုက်ဝေးဖြစ်မှုပါအဲ့တော့တောင်မိုတန်းမှာဖြစ်တဲ့အတွက်ဒီမှန်ဘလူးရဲ့လိုက်ဝေးဖြစ်မှုကကျွန်တော်တို့အများကြီးအဆင်ပြေသေးတယ်ဘာဒီပူကောင်းလာလဲဆိုတော့ဒီလက်ရှိကျွန်တော်ရိုက်လိုက်တဲ့ဒီပုံလေးမှာပုံရဲ့ဖြစ်တည်မှုကအရန်ကိုစမူးဖြစ်တဲ့အကြောင်းအရာမျိုးဖြစ်တယ်ပေါ့နော်ကျွန်တော်ဒီတိမ်မယ်လို့ခေါ်တဲ့ကျွန်တော်တို့ဒီ cloud scene မှာဆိုရင်တော့ကျွန်တော်တို့ contrast ရေးပုံမှန်အဖြစ်နေတယ်ပေါ့အဲ့တော့ဒီမှန်ဘလူးကျွန်တော်စမ်းသပ်ရိုက်ကူးလိုက်တဲ့အခါမှာအသာချက်ပထမတစ်ချက်ကတော့ကျွန်တော်ဒီ contrast အရန်ကောင်းတယ်ပေါ့ကွန်ထရတ်ကောင်းတဲ့အတွက်ဒီလိုမစ်စတင်းဖြစ်နေတဲ့ဒီရတမျိုးတွေမှာဆိုရင်တော့ပိုပြီးတိတာထင်ရှားတယ်လို့ကျွန်တော်တွေ့လာရတယ်နောက်တစ်ခုကတော့ဒီ low contrast အခြေအနေမှာပဲဒီသူ့ရဲ့ဒီမှန်ဘလူးရဲ့လုံဆောင်ချက်ဖြစ်တဲ့ဒီ focus ASP ကလည်းတိတိတာတာကိုကျွန်တော်တို့ smooth ဖြစ်လာတယ်ပုံမြန်လာတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီပုံလေးရဲ့ထူးခြားချက်အနေနဲ့ကတော့ကျွန်တော်တို့တော်မိုဒေတာဖြစ်တဲ့အတွက် number 1 ကျွန်တော်တို့ live weight ဖြစ်တာကိုတွေ့ရတယ်ဒုတိယတစ်ချက်အနေနဲ့ဒီ contrast ညော့နေတဲ့အနေအထားတစ်ခုပေါ်မှာဒီမှန်ဘလူးရဲ့ ထူးခြားချက်အသစ်အနေနဲ့ဒီ contrast ပိုကောင်းလာတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒုတိယတစ်ပုံအနေနဲ့ကတော့ကျွန်တော်တို့ဒီရှမ်းပြည်နယ်အင်းလီဒေတာမှာရှိနေတဲ့ကျွန်တော်တို့ morning sunrise ကိုရိုက်ကူးခဲ့တဲ့ပုံလေးဖြစ်ပါတယ်ဒီပုံလေးကိုရိုက်ကူးတဲ့အခါမှာကျွန်တော်အနေနဲ့ထူးခြားတဲ့ခံစားမှုရပ်သားနဲ့စိတ်ကြည်နှံမှုကိုအပေးနိုင်ဆုံးပုံလို့ပြောရင်လည်းမမှားပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီပုံလေးကိုရိုက်ကူးတဲ့အခါမှာ ပုံမှန်မြင်တွေ့ရတဲ့အတိုင်းပဲကျွန်တော်ဒီရိုက်ခံတဲ့အကြောင်းအရာရဲ့ကျွန်တော်ရိုက်တဲ့သူရဲ့က floating လို့ခေါ်တဲ့လှေပေါ်မှာကျွန်တော်တို့လှုပ်နေတာဖြစ်တဲ့အတွက်ဒီ 82 GMD ရဲ့ lightweight ဖြစ်မှုရဲ့ဒုတိယတစ်ချက်ကတော့ကျွန်တော်ဒီ OSS ရဲ့ဒီကောင်းကောင်း stabilize လုပ်နိုင်တဲ့အနေအထားတစ်ခုကဒီပုံရိုက်ကူးတဲ့အခါမှာအများကြီးထောက်ကူပေးပါတယ်ဒါကြောင့်ထူးခြားတဲ့ number 1 ပါနောက်တဲ့ထူးခြားချက်ကတော့ဘာလဲဆိုတော့ကျွန်တော်ဒီ travel လို့ခေါ်တဲ့ခီးသွားတပ်ပုံရိုက်ခြင်းနဲ့ ဒီ landscape မှာကျွန်တော်တို့အများဆုံးတွေ့ရတဲ့ဒီ against a light ပေါ့နေနဲ့ကျွန်တော်တို့ face to face ရရတဲ့ position မျိုးတွေမှာပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကဒီနေရာနဲ့ရလာတဲ့ဒီအလင်းရဲ့အတက်ရောက်မှုကြောင့် flare ဖြစ်ပါတယ်အဲ့တော့ဒီ 82 GM2 နဲ့ရိုက်တဲ့အခါမှာဒီ flare ဖြစ်မှုကိုလုံးဝမတွေ့ရသလောက်ကိုနည်းပါးသွားပါတယ်ဘာကြောင့်လဲဆိုတော့ဒီ 82 GM2 မှာတုံးထားတဲ့ nano ear coating 2 ရဲ့နီးပညာအသက်ကအင်မတန်ကိုမှ common တဲ့အချက်ကိုကျွန်တော်တို့သွားတွေ့ရတယ် အဲ့တော့ဒီပုံလေးကိုကျွန်တော်ပြန်ကြည့်တိုင်းမှာဒီမှန်ဘလူးရဲ့အားသာချက်တွေကိုကျွန်တော်တစ်ချက်ချင်းတစ်ချက်ချင်းကျွန်တော်အကောင်းဆုံးနေထားတစ်ခုကိုရနိုင်ခဲ့တယ်လို့ကျွန်တော်သုံးသပ်မိပါတယ်အဲ့တော့အရန်ကိုကျင်းနှက်ခဲ့တဲ့ပုံလို့ပြောရင်လည်းမမှားပါဘူးဟုတ်ကဲ့ကျွန်တော်ဒီတတိယပုံအနေနဲ့ကတော့ကျွန်တော်တို့ဒီရှမ်းပြည်နယ်မှာပဲရှိနေတဲ့မြင်းမှုကုန်းဒေသကိုကျွန်တော်တို့သွားရောက်
ာလေးလည်းဖြစ်ပါတယ်ဒီပုံရိုက်ကူးတဲ့အခါမှာကျွန်တော်ဟိုစိတ်ကျဉ်းနှံမှုတွေလည်းထပ်မံပြီးတော့ရရှိခဲ့ပါတယ်ပထမတစ်ချက်အနေနဲ့ကတော့ကျွန်တော်ဒီ landscape တွေကိုရိုက်ကူးတဲ့အခါမှာဒီပုံတစ်ပုံရဲ့ကျွန်တော်ဒီ corner to corner ရှက်ဖြစ်မှုပေါ့ပြတ်သားမှုတွေကိုကျွန်တော်တို့တည်တည်တာတာကျွန်တော်တို့ပုံမကောင်းမွန်လာတာကိုတွေ့ခဲ့ရပါတယ်နောက်တစ်ချက်ကတော့ကျွန်တော်ဗာလဲဆိုဒီ shoe cane တွေရိုက်တဲ့အခါမှာဒီ number 1ချက်ဒီ contrast ရဲ့ပိုကောင်းလာတဲ့အာသာချက်တွေ clarity ပိုကောင်းလာမှုတွေကိုလည်းကျွန်တော်ထပ်မံတွေ့ရှိခဲ့ရပါတယ်ဒါဒီ GM2 ရဲ့အာသာချက်လို့လည်းပြောလို့ရပါတယ်
Now, that is a chenny, dear. Kulumu, you know, the ere di dari, doyo yakude kama, the abuwe longa muja, the elone kama, pita de, the mamria perma uzo, she don't yen up your margin, she whip yen yen yu, general majamaja joyabare. The better nari, you know, piercing at nine, the connessenia GM duma, the mamria perma uzo.တနည်းအားဖြင့်ရှည်ဆုံးမျက်နှာပြင်မှာကျွန်တော်တို့ Florin Coating ကိုကျွန်တော်ဒီနည်းပညာလို့ထည့်သွင်းထားတာဖြစ်တဲ့အတွက်ခုနရင်းငွေးပြင်ခြင်းပြဿနာတွေကိုကျွန်တော်တို့ကောင်းကောင်းကြီးကျွန်တော်တို့ဖယ်ရှားနိုင်တာကိုတွေ့ရတယ်။ဒါကတော့ကျွန်တော်လောကကြိုက်တဲ့အချက်တစ်ချက်ထဲမှာပါတယ်ပေါ့။နောက်တစ်ချက်ကတော့ပါလဲဆိုကျွန်တော်ဒီရှစ်ကျွန်တော်သုံးခဲ့တဲ့မှန်ဘလူးတွေနဲ့မှမတူတဲ့တနည်းအားဖြင့်ပိုကောင်းလာတယ်လို့ပြောရမှာပေါ့။ဒီ90 GM2 မှာ Dazzle Moisture တွေကိုပိုမူပြီးတော့โอ้ resistant ก้าวมองลาราวลุบตาโอ้จรเราတွေ့ရမှာဖြစ်ပါတယ်จรဒီပုံလေးကိုခြုံကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီ landscape မှာကျွန်တော်အရေးကြီးဆုံးဖြစ်တဲ့ဒီ corner to corner ရှက်ဖြစ်မှုတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့ဒီမှန်ဘလူးရဲ့ရှည်ဆုံးမျက်နှာပြင်မှာကျွန်တော် fluorine coating နည်းပညာထည့်သွင်းပေးထားတာဖြစ်တဲ့အတွက်ဒီမှန်ဘလူးရဲ့ပထမဆုံးမျက်နှာပြင်ပေါ်မှာကျွန်တော်တို့ဒီရင်ငွေ့ပြန်ခြင်းကြောင့်ဖြစ်ပေါ်နေတဲ့ခက်ခဲပြဿနာတွေကိုကျွန်တော်ကောင်းကောင်းဖြေရှင်းလာနိုင်တာကိုတွေ့ရတယ်တတိယတစ်ချက်အနေနဲ့ကတော့ကျွန်တော်ဒီDazzle Moisture လို့ခေါ်တဲ့ဒီယာသီဥတုကြောင့်ဒီဒဏ်ခံနိုင်မှုတွေမှာဒီ version 2မှာပုံမူပြီးကောင်းမွန်လာတော့ကျွန်တော်တွေ့ခဲ့ရပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဒီနောက်ဆုံးအနေနဲ့ဒီ personal ခြုံငုံသုံးသက်ချက်အနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်ဒီ90 GM version 1နဲ့ version 2မှာနံပါတ်1အနေနဲ့ကျွန်တော်တို့ lightweight ပေါ့90 GM 1ကကျွန်တော် heavyweight ဖြစ်ပါတယ်ကျွန်တော်ဒီ90 GM တို့ကတော့လောက lightweight ဖြစ်သွားပါတယ်။ဒါလောကကိုပြောင်းလဲသွားတဲ့ထူးခြားချက်ဖြစ်ပါတယ်။ဒါကကျွန်တော်တို့ထူးခြားချက်တစ်ခုပေါ့။နောက်တစ်ခုကတော့ကျွန်တော်တို့ဒီမှန်ဘလူးရဲ့လမ်းစုဒီဇိုင်းတိဆောက်ပုံပေါ့။ဒီလမ်းစုဒီဇိုင်းကကျွန်တော်တို့ဒီ GM 2မှာဆိုရင်တော့ဒီခုရဲ့ထိတ်တမှာကျွန်တော်တို့ rubber seal ခံထားတာဖြစ်တဲ့အတွက်ဒီမှန်ဘလူးကိုကျွန်တော်တို့ထားသူတဲ့အခါမှာအကြမ်းမ်းပိုခံပါတယ်။ဒီ version 1မှာတော့ကျွန်တော်တို့ကဒီ rubber seal မပါတဲ့အတွက်ထားတဲ့အခါမှာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီထိခိုက်ပျက်စီးမှုတွေကျွန်တော်တို့တွေ့ရတယ်ဒါ version 1ပေါ့နောက်တစ်ခုကတော့ဒီမှန်ဘလူးတွေကိုကျွန်တော်ဒီထားတဲ့အခါမှာ version 2ကဒီ circle ပုံစံအပြည့်ဖြစ်တဲ့အတွက်ပို့ပြီးတော့မှ stable ပို့ဖြစ်ပါတယ်ဒါကျွန်တော်တို့ဟူဒီဇိုင်းရဲ့ပြောင်းလဲသွားတဲ့ဒီဇိုင်းလေးပေါ့ကျွန်တော်ဒီမှာဒီ filter holder လေးကတော့ဒါကျွန်တော်မပြောင်းပါဘူးဒါ mula 1မှာတော့လည်းပါပါတယ်ဒီဒီဇိုင်းလေးကတော့ကျွန်တော်တို့မပြောင်းပါဘူးโอเคနော်အဲ့တော့ဒါဟူဒီဇိုင်းလေးကျွန်တော်တို့တိတိတတ်တာပြောင်းသွားတယ်ဒီဒုတိယတစ်ချက်နေနဲ့ထူးခြားချက်ကတော့ဘာလဲဆိုတော့ကျွန်တော်ဒီ90 GM1 တော့ဒီ focus distance ကျွန်တော်တို့3ဘီထိကျွန်တော်တို့ကတ်ရိုက်လို့ရတယ်ပေါ့ဒါ3ဘီအကွာအနေပဲရိုက်မှကျွန်တော်တို့အဆင်ပြေပါတယ်အဲ့တော့ကျွန်တော်ဒီ GM2 မှာကျတော့ focus distance နေပို့ပြီးတော့ကောင်းလာတယ်ကျွန်တော်ဒီ focus distance ဆိုရင်ကျွန်တော်တို့ဒီ90 mm မှာဆိုရင်ကျွန်တော်တို့ကတပေနဲ့3လမအထိကျွန်တော်တို့ကတ်ပြီးရိုက်လို့ရလာ200 range မှာဆိုရင်ကျွန်တော်တို့က2ပေခွဲထိ focus distance ကိုကတ်ပြီးရိုက်လို့ရတယ်အဲ့တော့ကျွန်တော်က daily လို့ခေါ်တဲ့90 range ဖြစ်ပေမဲ့ focus distance နေပို့ပြီးတော့ကတ်ရိုက်လာလို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့လိုချင်တဲ့ဒီ frame size တွေကျွန်တော်တို့လိုချင်တဲ့ bokeh တွေပို့ပြီးလှပလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့90 GM2 ရဲ့နောက်ထပ်ပိုမိုကောင်းမွန်လာတဲ့အသာကြတစ်ခုဖြစ်ပါတယ်။ Okay ကျွန်တော်ဒီနောက်ဆုံးအနေနဲ့ဒီ90 GM2 ရဲ့အသာကြလေးကတော့ဘာလဲဆိုတော့ဒီ Dazzle Moisture ပေါ့ဒီယာသီဥတုရဲ့အကျန်းနှံခံမှုတွေကဒီ90 GM2 မှာပိုမိုပြီးတော့ကျွန်တော်တို့ကောင်းမွန်လာတယ်။နောက်ထပ်တစ်ခုကတော့ဒီ90 GM2 မှာသုံးထားတဲ့အထက်ကသုံးထားတဲ့ element တွေပေါ့ဒီ GM1 ထက်နည်းပညာပိုမိုကောင်းမွန်လာတယ်။မှန်ချက်အရည်တွေကျွန်တော်တို့ quality တွေပိုကောင်းလာတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကျွန်တော် 90 GM2 ရဲ့အသာချက်ပေါ့။နောက်တစ်ခုကဒီကျွန်တော်တို့ travel အတွက်ဒီ handle ရိုက်တဲ့ချိန်မှာပုံမူပြီးသိတာထင်ရှားလာသေးရတော့ကျွန်တော်ဒီ GM2 မှာကျွန်တော် OSS နည်းပညာမှာကျွန်တော်တို့ mode 1 2 3 ထိကျွန်တော်တို့ function ကိုသုံးလို့ရမှာဖြစ်ပါတယ်။အဲ့တော့ဒီ90 version 1တော့ကျွန်တော်တို့ mode stabilization mode က 1 2ပဲပါတယ်။အဲ့တော့ဟိုအကြောင်းအရာတွေရဲ့ဒီ motion နှင်းမြန်မှုတွေဒါမှမဟုတ်မိမိရဲ့လှုပ်ရှားမှုတွေရဲ့ဒီ speed တွေကိုကျွန်တော်ဒီ OSS ကကျွန်တော်တို့ကောင်းကောင်းကြီးပို့ပြီးတော့မှထိန်းချုပ်လာနိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဒ
ကျွန်တော်ကတော့ဝမ်းနဲ့တူရဲ့ဟိုအားသာချက်အားနည်းချက်တွေဖြစ်ပါတယ်ကျွန်တော်ကတော့ဒီ900GM လူကိုတော့တိုးရင်းတိုးရင်းနဲ့ပို့ပို့ပြီးတော့ကြိုက်လာတာတွေလို့ပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ဆိုနီယာနေတဲ့ထွက်ရှိထားတဲ့900GM2အတွက်ကျွန်တော်ရဲ့ personal review လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကျော်ဝင်းလိုက်ဖြစ်ပါတယ်